ကျွန်တော်တို့ကလင်းစင်းကအဖြစ်ကပဲအိမ်ရောက်လို့ရှိရင်မေကာမူဗာနဲ့ဖြတ်ပြီးလို့ရှိရင်သေချာမျက်နှာတဲ့ cleaning လုပ်ပြီးမှအိတ်တာတော့အကောင်းဆုံးပါပဲအဲ့ဒါဆိုမလဲကြရင်ကြီးလင်းလင်းလို့လာမှာဟုတ်ပြီအဲ့ဒါဆိုမလဲကြရင်ကြီးလင်းလင်းလို့လာမှာဟုတ်ပြီအဲ့ဒါဆိုမလဲကြရင်ကြီးလင်းလင်းလို့လာမှာဟုတ်ပြီအဲ့ဒါဆိုမလဲကြရင်ကြီးလင်းလင်းလို့လာမှာဟုတ်ပြီအဲ့ဒါဆိုမလဲကြရင်ကြီးလင်းလင်းလို့လာမှာဟုတ်ပြီအဲ့ဒါဆိုမလဲကြရင်ကြီးလင်းလင်းလို့လာမှာဟုတ်ပြီအဲ့ဒါဆိုမလဲကြရင်ကြီးလ
ွေ photo shoot တွေဒီပွဲတက်တွေထိုးထည့်ပုံပြင်အချက်စီကြပါမယ်ကတော့မကနိုင်သေးဘူးလက်ကတော့ရန်လုံးလို့မရသေးအကမပါတဲ့ကြောင်ညာလေးပေါ့အဲ့လိုအေးဆေးရရကြောင်ညာလေးတော့ဖွင့်ပြန်လက်ခံထားပါတော့ဒီရှင်ကလည်းလက်တစ်ဖက်မဆော်ဘူးတစ်ဖက်ဆော်တော့ဒါဟောချာကိုဝေးပေးနေတာဒီမှာမဟုတ်ပါဘူးခုမှထုတ်ပြောပြတာပေါ့နော်အဲ့ဒီကုမိုလေးတွေနဲ့ project တွေနဲ့ဒီကုမိုလေးတွေလေးတွေကပေါ့ဒီလှုပ်ဆောင်နေတာအဲ့လိုမျိုးသူများအဲ့လိုကိုဘယ်လိုမှတားဖျောင်းကောင်းပါရဲ့ project တွေအများကြီးကုမိုရတာတွေအများကြီးဆောင်တာတွေဖြစ်နေကြတယ်တဲ့တဲ့အတွက်အဲ့လိုဆောင်ရွက်နေပါတယ်ဆိုလို့ရှင်လေဒီ project တွေဒီဘက်ကနေမှာကတ္တကတော့ဖြစ်ဖြစ်မကက်ဆရာပဲဖြစ်ဖြစ်တော်ရဒီဘက်ကအားလုံးပဲဖြစ်ဖြစ်သူ့အလုံးမှာသူပိတ်ဆက်ခဲ့ရတဲ့တန်ဖိုးရှိရပါတော့အဲအဓိကတော့ဖွေးတို့ကအလုံးစုများဂုဏ်ရှိစွာဆိုတဲ့ message တွေကိုပို့ပြီးတော့ပေးရမှာပေါ့နော်အဲ့လို profession တွေကိုအလုံးဟာတာလုပ်ပြီးတော့လောင်မဲ့အစားပေါ့နော်အဲ့ဒါလေးပါပဲဟုတ်လို့အဲ့လိုတော့မရှိပါဘူးဒီဇန်ညွန်းနဲ့မှာဒါလေးတော့အဆင်ပြေဘူးဒါလေးတော့ပြောဖို့အဆင်ပြေဘူးဘလောက်ပါပဲအခုရတော့အဲ့လိုတင်းတင်းကြပ်ကြပ်ကြီးမရှိပါဘူးအကုန်လုံးအေးဆေးပါပဲ2019ကတော့ဖွေးရဲ့ rest year လို့ပြောလို့ရပါတယ်ဖွေးနားနေတာတော့မြင်ပါမယ်ဟုတ်ဟုတ်ပြီးတော့ဖွေးရဲ့စိတ်ဆိုးနေကြတဲ့လူတွေအားလုံးစိတ်မူပါတယ်ဟုတ်ကဲ့ဒီမှာတော့ဖွင့်လေးဖွင့်ပြီးကြလိုက်ကြပါမယ်โอเคအချာနားပြီးလို့ရှိရင်အားရဲ့အပြင်နဲ့ပြန်လာပါမယ်လို့